จันทร์รู้สัตว์ละไปเนี่ยปัตตาบีโรมาจันทร์รู้แกงก้อมดีไหมเยดียาหัววินดีไหมเยดียาดีดีเบียวจะมาพิบารีเขมียาแทงกูยีบารีกิสัตคูดีสัตว์ละไปสุริกาลาตัวแย่งกูยีจีเรกิสัตคูพิดเดจันทร์รู้สัตว์ละไปเนี่ยปัตตาบีโรมาถ้าแกงก้อมดีไหมเยดียาสัตว์ละไปตัวแย่งเยดียาลีตะคูถ้าจันทร์รู้มีอาวิบีดอมาพิบารีเขมียาดีเยดียาลีอะถ้าแย่งในเซเว่นจะก้อมดูไม่สุดตัวจะจูชิเมลุเลถ้าเทนเนจูชิเมเทนเนมบุนจูชิเมลุเลชงจีลูย่านายเดเจเดียลีที่คุปเชบาร์เขมียาเจเดียร์อะไรอย่างนี้โอเคโอเคก็รอมาหูบุกเขมียาลูเอเดสรอลูไรนีบาไลลูลูย่าบาร์เขมียาถ้าจันนายเจเดียลีที่กูอเมียนอาเป็นนี่เดไม่สวยดีจันนายเจเดียลีที่กูอเมียนไลลูพี่เดไม่สวยดีอันนี้เนถ้าที่เจเดียลีกูถ้าลูท้าสิจิมาเร่บถ้าลูตบอร์เดียลีพี่บาร์เขมียาโอเคสรอารมณ์มึงยังลำบากเขมียาสรอคุณเลชี่เอาหนึ่งกาลากาถ้าขี้ตัวยาดีลูไปพี่ว่ามันลาไปขี้ตัวเรตูรีนั่งเงี้ยเนี่ยปัจจัยขี้ดีแบบพี่พี่ต้องหอบยืมจีบ้าบ้านเนาะเล็บแบบขี้ดีดีถ้าตัวนี้จะได้ตัวเรื่อยๆอารมณ์อยู่ขี้ตัวเรื่อยตัวนี้เนี่ยก็ถ้าเล่ามาพี่อันนี้กินเชื่อมอัตวะพี่ก็กู้ตัวเรื่อยขี้กูถ้าช้าๆมึงเนี่ยยาวชีสิบอัตวะสาวน้าเด็กเนี่ยสาวลีเด็กชีบาร์เขมีอะไรดีก็รู้ยินตรงนี้จะนับพี่พี่ไปบ้างไหมถ้าลีดีก็รู้จะนับแต่ไม่ยาดีดีตลอดสาวมีสาวตบเขมีกูเองยี่เอเกตเหรอต้องหอบกูเองจะนับดีว่าบ่โอ้รวยเอ๋ยป่ะเนาะรวยเอ๋ยไอ้แกเทมาพี่ๆเท่ตัวบ่ครับเนี่ยนาทุกคู่ว่าซาลีเลตเตอร์ซุบเหล่านี้โอ้กูเอ๋ยมาตองเนี่ยป่ะเนาะหิงแค่แต่แต่ซาลีอเนงเลตเตอร์ซุบเหล่านี้ป่ะเนาะซาลีเลตเตอร์ซุบเหล่านี้หน่ายพี่แล้วมาไอ้ซาลีโอ้จุ๊ๆไอ้นี่เนี่ยทุบพี่แล้วมาดีกูเอ๋ยหัวป่ะเนาะรวยลีเนี่ยมาพี่ๆเท่ตัวบ่ครับเนี่ยอะโลมาหมูဆိုလို့ရှင်เนี่ยဒီซาเนี่ยตําเมียดีเนี่ยป้องပြီးတော့มาจุ๊ๆไอ้ลีเตยลีเนี่ยทุบပြီးတော့มาเท่ตัวมั้ยဆိုလို့ရှင်เนี่ยยาบาร์ดาဆိုလို့ရှင်တော့โกตัวดีตวาลีตวาได้ขยี้มาบ่เนาะแกนทอดมันดียาชีดีบาร์อะโลมาเพิ่นไม่ได้ยามคาเบเนี่ยอกลงสิ้นပြီးบาร์บ่เนาะดิโลเยดยาลีဖြစ်ပါတယ်โอเคဆိုတော့ကျွန်တော်တို့ဒီ17လပိုင်းเนี่ยပတ်သက်ပြီးတော့มาကျွန်တော်เยดยาลีစပြောอ่ะ17လပိုင်းဆိုတဲ့ကာလအတွင်းမှာကျွန်တော်เยดยาลีစလုပ်ဖို့အတွက်ဆိုလို့ရှင်ယင်ကျွန်တော်တို့ဒီဘာလုပ်မလဲဆိုတော့အုံးဒီတလုံးလောက်มาဖြစ်ပါတယ်ခင်ဗျာအုံးဒီလုံးပေါ်မှာကြတော့17လပိုင်းမှာကံကောင်းပါစေလို့စာလေးရေးပြအောင်ဖြစ်ပါတယ်အားလုံးမှမဟုတ်ဘူးဆိုရင်လည်း17လပိုင်းအတွင်းမှာငွေဝင်ပါစေလို့စာလေးရေးပြအောင်ဖြစ်ပါတယ်ခင်ဗျဆိုတော့17လပိုင်းအတွင်းမှာကံကောင်းပါစေသို့မဟုတ်17လပိုင်းမှာငွေဝင်ပါစေအဲ့လိုမျိုးစာလေးရေးပါနော်ရေးပြီးသွားပြီဆိုလို့ရှိရင်အဲ့ဒီအုံဒီတလုံးကိုမိမိအိမ်မှာရှိတဲ့ဖျားကန်းထဲမှာထားထားပေးပါသို့မဟုတ်ဖျားကျောင်းဆောင်အနီးနားမှာတင်ထားပေးပါခင်ဗျသို့မဟုတ်စပွဲကုန်လေးတစ်ခုလေးနဲ့တင်ထားပေးပါခင်ဗျနောက်တစ်ခုကတော့ရေလိုအပ်ပါတယ်ခင်ဗျတောက်တော်ရေ3ခွက်ပါနော်ဆိုတော့ sorry တောက်တော်ကြီး4ခွက်ပါနော်လိုအပ်ပါတယ်ခင်ဗျဆိုတော့ဖျားတောက်တော်ကြီး4ခွက်ကကြာတော့ကျွန်တော်တစ်ခါသုံးခွက်လေးနဲ့ဒါ4ခွက်လေးကတ်လုပ်ပြီးတော့မှဆူတောင်းလို့ရတယ်အဲ့ဒါဆိုတော့အဓိကလိုအပ်မှာကတော့အုံးဒီတစ်လုံးရေအဲတောက်တော်ကြီး4ခွက်ရေဒါလိုအပ်မှာဖြစ်ပါတယ်ခင်ဗျအုံးဒီလေးတစ်လုံးရပြီဆိုအုံးဒီကကျွန်တော်တို့အညာပါတာလေးအဆင်ပြေတယ်အညာမပါဘူးဆိုလည်းအဆင်ပြေတယ်ပေါ့နော်အဲ့ဒါဆိုတော့ဟိုအုံးဒီတစ်လုံးလောက်ဝယ်လိုက်ပါအဲဈေးဘာတွေမှာတော့ဝယ်လို့ရတယ်အဆင်ပြေတယ်ကျွန်တော်အိမ်ရှိမှာအဲ့လိုမျိုးဟိုအုံးကြီးတွေဘာတွေလာရောက်နေဆိုလို့ရှင်လည်းအဲ့ဒီစီမှာဝယ်လို့ရတယ်ဆိုတော့အဲ့ဒါကအုံးဒီတစ်လုံးလေးဝယ်လိုက်အဲ့အုံးဒီပေါ်မှာဘောဝင်နေဖြစ်စေတခုခုပေါ့နော်ချွန်ထက်တဲ့အရာတခုခုနဲ့ဖြစ်စေစာလေးထင်နေအောင်ရေးပြရမှာဖြစ်ပါတယ်ခင်ဗျာစာလေးထင်နေအောင်ရေးပြီးတော့မှပေါ့နော်အဲ့ဒီပေါ်မှာစာလေးရေးပါဒီ17လပိုင်းအတွင်းမှာကံကောင်းပါသေးသို့မဟုတ်17လပိုင်းမှာငွေကံပွင့်လက်ပွင့်ပါသေးရေးလို့ရတယ်အဓိကတော့ဒီကို့အနေနဲ့ဆူတောင်းတဲ့စာလေးတစ်ခုရေးတာပေါ့နော်စာကတော့အဲ့လိုမျိုးတယောက်နဲ့တယောက်နဲ့ရေးတဲ့ပုံစံချင်းတော့မတူနိုင်ဘူးဗျာတချို့ကကျတော့လည်း17လပိုင်းအတွင်းမှာကံကောင်းပါသေးလို့လည်းစာရေးကောင်းရေးမယ်တချို့ကျတော့လည်းကို့မှာငွေကြီးအခက်ခဲရှိလို့17လပိုင်းအတွင်းမှာငွေကြီးပြဿနာလေးတွေပြည်လဲပါသေးလို့လည်းရေးကောင်းရေးမယ်သို့မဟုတ်တချို့ကကျတော့လည်း17လပိုင်းအတွင်းမှာငွေကံပွင့်လက်ပွင့်ပါသေးလို့လည်းရေးလို့လည်းရတယ်ပေါ့ဆိုလို့ကျွန်တော်ကို့မှာလက်ရှိခက်ခဲနေတဲ့ပြဿနာလေးကိုရေးလိုက်တာကပိုအဆင်ပြေမယ်။အုံဒီကကျတော့ကျွန်တော်အုံဒီအစိမ့်မယ်အခွန်အခွာတွေရမလို့ဒီတိုင်းအုံဒီအစိမ့်နိုင်အခွန်မာကြီးပုံမှာတန်းပြီးတော့မှရေးပြီးသွားရုံပဲ။အုံဒီအလေကောင်အဆန်အလုံးလေးဖြစ်လို့ဖြစ်အဲ့လိုမျိုးဖြစ်စရာမျိုးမလို့အုံဒီအခွန်ခွာစရာမျိုးမလို့เนาะအုံဒီအစိမ့်ပုံမှာတခါတန်းရေးရမှာဖြစ်ပါတယ်။ရေးရကတော့ကျွန်တော်ဘောပင်နဲ့ရေးလဲရတယ်။တခုခုခြွန်ထက်တဲ့အရာတခုခုနဲ့ရေးမယ်ဆိုလဲရတယ်။အဓိကကတော့အဲ့လိုကိုရေးလိုက်တဲ့စာသားလေးကအဲ့လိုတိတိချာချာလေးတက်တက်မှတ်မှတ်လေးမှန်မှန်ကန်ကန်လေးဒါဖြစ်နေမယ်ဆိုလို့ရှင်ကိုအဆင်ပြေတယ်။ဆိုတော့17လပိုင်းမှာကံကောင်းပါသည်ရေးလို့ရတယ်။17လပိုင်းအတွင်းမှာငွေကံပွင့်လက်ပွင့်ပါသည်ရေးလို့ရတယ်။17လပိုင်းဆိုရယ်17လပိုင်းအတွင်းမှာငွေကြီးအဆင်ပြေပါသည်ငွေကြီးကိစ္စအဆင်ပြေပါသည်အဲ့လိုလေးမျိုးရေးမယ်ဆိုလို့ရှင်လည်းရပါတယ်ခင်ဗျပြီးတော့အဲ့ဒါလေးအုံဒီလေးကိုရှေ့မှာချပါနော်နောက်တစ်ခုက
พะพะยาตอดอริ4กว่าบ่เนาะพะยาตอดอริ4กว่ากูเนี่ยไอ้อုံดีเนี่ยเบลีมาทาราไปบ่าครับเนี่ยอုံดีอ่ะจ้ะเราเจอเราดิ2บัดหลอกทามั้ยสุดเลยยาดิเรา2บัดหลอกทามั้ยสุดรู้สิเนี่ยยาดิ3บัดหลอกที่ก็รอตึกดอทาโหลตึกอเส้นมาปิบ่าวซออုံดีก็เอาเนเนะลิจาลามั้ยสุดตัวเนเนะลิปุ๊บปั่วไปมาเนเนะลิเอาอะยองนี้ที่เปียงตัวอยู่ดิขึ้นไหนเนี่ยอะล่ะสรเอาอย่าตัวพิงก็เรา2ปัดหลอกปะเนาะ2ปัดหลอกท้ามั้ยဆိုလို့ရှင်တော့အဆင်ပြေပါတယ်အဲကျွန်တော်တို့ဒီဖျားတောက်တော်ကြီးကကြာတော့ကျွန်တော်တို့ဟိုလဲလိုက်ဟိုယူရေကနည်းနည်းလေးမကောင်းတော့ဆိုလို့ရှင်လဲပေးတာမျိုးလေးတွေပါလေးတွေလုံးမယ်ဆိုလို့ရှင်လဲဒါအဆင်ပြေတယ်အဲ့လိုမှမဟုတ်ဘူးဆိုလို့ရှင်လဲဟိုဟိုကက်ပြီးတော့มาပေါ့เนาะအဲ့လိုကက်လူပြီးတော့มาဆူတောင်းပြီးတော့มาဟိုပြန်ပြီးတော့มาဆွန့်လိုက်မယ်ဆိုလို့ရှင်လဲအဆင်ပြေတယ်အဓိကတော့ကျွန်တော်တို့အုံသီးနဲ့ရေနဲ့ကတော့ဒါမပါမဖြစ်ပေါ့เนาะအဲ့လိုသဘောတရားလေးဒါဆူတောင်းလို့ရပါတယ်ခင်ဗျအုံသီးကတော့အစိမ့်မဖြစ်ရမယ်เนาะအုံသီးအချောက်ကြီးတော့သွားလို့လို့မရဘူးခင်ဗျအစိမ့်မယ်เนาะဒါလိုလေးလို့ပါတယ်ခင်ဗျဒီရတရားလေးကိုလှုပ်ပြီးပြီးဆိုတာ ਨੇ ဒီရတရားလေးကိုလှုပ်ပြီးပြီးဆိုတာ ਨੇ ကို့အနေနဲ့ဒီဆက်လာပိုင်းဆိုတဲ့ကာလာတွေမှာကဲအကောင်းမှုလေးတွေသုံးဖို့ငွေချင်းနဲ့ပတ်သက်လို့အဆင်ပြေတာလေးတွေဒါလေးတွေကို့အနေနဲ့ရောက်ရှိလာသေးပါလိမ့်မယ်ခင်ဗျာဒါကအရန်ကိုထူရရတရားပါဒါအရန်ကိုအဆင်ပြေတဲ့ရတရားပါကျွန်တော်လွန်ခဲ့တဲ့နှစ်တုန်းကလည်းဒီရတရားလေးစမ်းမှုပါတယ်တော်တော်လေးလည်းအဆင်ပြေပါတယ်ခင်ဗျာဒီလိုကြောင့်မလို့ဒီနှစ်မှာလည်းဒီရတရားလေးကိုလှုပ်မယ်ဆိုလို့ရှိရင်မိတ်ဆွေတို့အနေနဲ့တစုံတစ်ခုခုအတိုင်းအတာတစ်ခုအနေနဲ့ကတော့ကျွန်တော်တို့ဟိုကံကောင်းမှုလေးတွေရောက်ရှိလာသေးမှာဖြစ်ပါတယ်ဆော့ပင်တွေကတော့ရေလို့တော့အဆင်မပြေဘူးခင်ဗျာဘာကြောင့်လဲဆိုတော့ဆော့ပင်ကနည်းနည်းလေးပြတ်သွားနိုင်တယ်အဲ့ဒါဆိုတော့များသောအားဖြင့်ဘောပင်တွေပဲရေးချလိုက်ပါအဆင်ပြေတယ်ခင်ဗျညာသောအားဖြင့်ကတော့ဖျားရတဲ့နေရာတွေဖြစ်တဲ့အတွက်ကြောင့်ဟိုအချိန်တိုင်းတာကတော့ခွဲထားတာမျိုးတော့မရှိဘူးမနက်ခင်းမှာကက်လူပြီးတော့မှဆူတောင်းမယ်မနက်ခင်းမှာရေတရာလုံးမယ်ဆိုလည်းရတယ်ပြီးတော့ဒီညနေခင်းညာကင်းမျိုးမှာညနေကင်းညာကင်းဆိုတော့9နာရီ10နာရီဒီလိုမျိုးအိဟိုနည်းနည်းလေးဟိုတိတ်ဆိတ်တဲ့အခင်ခါမျိုးမှာဒါလုံးမယ်ဆိုလို့ရှင်လည်းရတယ်ပေါ့နော်ဒါဒီသဘောတရားလေးရှိပါတယ်ခင်ဗျာပေါ့နော်ဆယ်ရနှစ်မှရွှေဝယ်ဖို့စဉ်းစားထားတာဘာဆောင်ရမလဲဆယ်ရနှစ်ဆိုလို့ရှင်ကရွှေဝယ်လို့မတင့်တော်သေးဘူးခင်ဗျာဆယ်ရနှစ်တော့မဝင်နဲ့ခင်ဗျာဘာကြောင့်လဲဆိုတော့ဆယ်ရနှစ်မှဆိုရင်ဗုဒ္ဓဟူးနဲ့ရွှေနဲ့ပတ်သက်တဲ့ကံမရဏဂျိုတွေကိုရောက်တာမရဏဂျိုမကောင်းလို့တတ်မှတ်လို့ရတာပေါ့နော်အဲ့များတော့ဖြင့်ဝယ်မယ်ဆိုရင်7ရနှစ်မှဝယ်အဲ့လောက်ဆိုတော့အဆင်ပြေလောက်မယ်တင်းနာသမီးရဲ့အလौရအောင်ကူညီပေးပါအောင်ရှင်ဟုတ်ကဲ့ပါခင်ဗျာအလौရဖို့အတွက်ဆိုလို့ရှင်ကကြတော့ကျွန်တော်တို့ဒီဟိုပါပေါ့နော်ဟိုစကူလေးတွေပေါ်မှာလေပုံစံလေးပေါ့နော်စကူလေးတွေပေါ်မှာလေပုံစံလေးအဲကျွန်တော်တို့စကူလေးကိုလေပုံစံလေးခောက်ပြီးသွားရင်အဲ့လေပုံစံလေးပေါ်မှာအလုံးမြင်ရပါစေမှာစာလေးရေးပါပြီးတော့အဲ့လေလေးကိုကိုယ့်ရဲ့အိမ်မှာရှိတဲ့ရေချိုးကန်းရေကန်သို့မဟုတ်ရေဘုံတနေရာမှာအဲ့လေလေးကိုလွှတ်ပေးပါခင်ဗျာဒါဆိုအဆင်ပြေပါခင်ဗျာအဲ့လိုမြေချောင်းအင်းရိုင်တွေကိုသွားလွှတ်နိုင်မယ်ဆိုတော့ပို့အဆင်ပြေတယ်ခင်ဗျာအုံညွန့်အပြင်ဘာတွေဆောင်လို့ရသေးလဲတဲ့အုံညွန့်မရှိဘူးခင်ဗျတနင်္ဂနွေနဲ့ဆိုလို့ရှိရင်များတော့အဖြစ်အုံးပဲရှိမယ်ခင်ဗျအားလုံးကျေးဇူးတင်ပါတယ်ခင်ဗျဘောနောကျွန်တော်နောက်နေ့မှပြန်တွေ့ကြပါမယ်